Hi, Lin Easy Guitar မှာကြိုဆိုပါရစေ။ကျွန်တော် channel က Easy Guitar လို့ဆိုတဲ့အတိုင်းသင်တွေကိုလွယ်လွယ်ကူကူတိကျလို့ရအောင်ပြသပေးမှာဖြစ်ပါတယ်။အခုဒီဗီဒီယိုမှာ tutorial လုပ်ပေးမဲ့သင်ကအစိုးရကြီးဘိုဘိုဟန်ရဲ့ငါဘိုဘိုဟန်နင်ဘသူလဲဖြစ်ပါတယ်။ဒီဗီဒီယိုကအပိုင်းတစ်ဖြစ်ပါတယ်။အပိုင်းတစ်မှာကဒီသင်ကိုဘယ်လိုတိရမလဲဆိုတာကိုပြပြပြီးတော့အပိုင်းတစ်မှာကဒီသင်ကိုအစာအဆုံးတိပြမှာဖြစ်ပါတယ်။ဒီသင်လေးကိုအမှန်တကယ်တိတိကျကျ channel ဆိုရင်ဒီဗီဒီယိုကိုအစာအဆုံးကြည့်စေချင်ပါတယ်။အစာအဆုံးကြည့်ပြီးသွားလို့နှစ်သက်တဲ့ဆိုရင် like လုပ်ဖို့ရယ် subscribe လုပ်ဖို့ရယ်ဘေးကခေါင်းလောင်းလေးကိုနှိပ်ဖို့ရယ် border တွေအတွက် share ပေးဖို့မမေ့ပါနဲ့။သင်ငန်းစာလေးမစခင်အခုကျွန်တော်တင်ပေးမယ့်သချင်း note ကိုမိတ်ဆွေတို့ရဲ့ phone ထဲမှာ save လုပ်ထားစေချင်ပါတယ်။ကျွန်တော်ရဲ့ Lin Easy Guitar Facebook page မှာလည်းတင်ပေးမှာဖြစ်ပါတယ်။ဖြစ်နိုင်မယ်ဆိုရင် print ထုတ်တာတို့စာပြတစ်ခုခုပေါ်မှာကူရေးတာတို့ကိုလုပ်စေချင်ပါတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်သင်ကြားနေချိန်မှာအဲ့ဒီသချင်းနှုတ်လေးကိုကြည့်ပြီးတော့ line နားထောင်မယ်ဆိုရင်ပို့ပြီးတော့နားလဲပါလိမ့်မယ်။ကိုကကိုဂီတာလေးချင်းတဲ့အခါမှာလည်းအဲ့ဒီသချင်းနှုတ်လေးကိုကြည့်ပြီးလေ့ကျင့်တဲ့အခါပို့ပြီးတော့ထိရောက်ပါလိမ့်မယ်။ကိုတိုင်တီးပြီးတော့ဆိုချင်တဲ့သူတွေအတွက်လည်းသချင်းစာသားပေါ်မှာ guitar chord တင်ထားတဲ့စာရွက်ကိုစီစဉ်ပေးထားပါတယ်။နောက်ဆုံးတတိပေးချင်တာကကိုလေ့ကျင့်မဲ့သချင်းကိုမလေ့ကျင့်ခင်ကြိုတင်ပြီးတော့နားရည်ဝအောင်အချိန်မောင်းများစွာနားထောင်ထားဖို့ပဲဖြစ်ပါတယ်ဒီသချင်းမှာကာဘိုကိုဘယ်လိုအသုံးပြုရမလဲဆိုတာကိုပြောပြပါမယ်ဒီသချင်းလေးရဲ့ original key က A ဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့ကပို့ပြီးလွယ်ကူသွားအောင် G position နဲ့ D မှာဖြစ်ပါတယ်အဲဒါကြောင့်ကာဘိုကို guitar fret ရဲ့1 2နှစ်ယောက်ကမှညှတ်ထားရမှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ကG position ဒီမှာဖြစ်ပါတယ် E G A ဒီသချင်းမှာအသုံးပြုရမယ် rhythm pattern ကိုပြောပြပါမယ် Hi Lin Easy Guitar မှာကြိုဆိုပါတယ်ဒီဗီဒီယိုမှာ Harold Luckett လေးကို tutorial လုပ်ပေးမှာဖြစ်ပါတယ်အရင်တုန်းကဒီ Harold Luckett လေးကိုအသုံးများသောအခြေခံ rhythm လက်ခတ်ပုံစံ6ဆိုပြီးတော့တင်ပေးပူပါတယ်အခုဒီဗီဒီယိုမှာလေ့လာသူတွေပို့ပြီးတော့ထိရောက်လွယ်ကူအောင်ဖြည့်ဆွတ်ပြသပေးထားပါတယ်အခုမှစပြီးတော့လေ့လာနေသူတွေအတွက်ကတော့ဒီ rhythm pattern တွေကိုလေ့ကျင့်မယ်ဆိုရင်အခြေခံ guitar chord လေးတွေလေ့ကျင့်ထားပြီးသားဖြစ်ဖို့လိုအပ်ပါတယ်ကေဒါကော့ရေကိုင်းတဲ့အခါမှာချောချိုပိုင်ပိုင်နိုင်နိုင်ကန်ထိုင်တဲ့အပြင်ကော့တစ်ခုနဲ့တစ်ခုပြောင်းတဲ့အခါမှာလည်းချောချောမွေ့မွေ့ဖြစ်ဖို့လိုအပ်ပါတယ်။အဲ့လိုအနေထားဖြစ်မှသာလျှင်ဒီ rhythm pattern တွေကိုလေ့ကျင့်သင့်ပါတယ်။အခုဒီ tutorial ကိုတဆင်ချင်းပြသွားပါမယ်။မိတ်ဆွေတို့လွယ်လွယ်ကူကူတက်မြောက်ခြင်းနဲ့ဆိုရင်လုံးဝအဆင်မကျော်ပါနဲ့။အရင်ဆုံး Harold Luckett ကိုအသေးစိတ်ရှင်းမပြခင်လေလာသူတွေနားရေဝအောင်နားထောင်ဖို့အရင်ဆုံးတိပြပေးမှဖြစ်ပါတယ်မျက်လုံးနဲ့မကြည့်ပါနဲ့နားနဲ့ပဲသေချာနားထောင်ပါနားရေဝပြီးမှလေ့ကျင့်တဲ့အခါပို့ပြီးထိရောက်တာကိုမြင်တွေ့ရပါလိမ့်မယ်တချို့တွေခက်ခဲနေတယ်ဆိုတာကလေ့ကျင့်ဖို့ပဲအာသင်ပြီးတော့နားထောင်ဖို့အားနည်းနေလို့ပဲဖြစ်ပါတယ်ဒီသချင်းလေးကို sorry ဒီ lesson လေးကိုသေချာနားထဲဆွဲအောင်ဘလို့နားထောင်ရမလဲဆိုပြောပြမယ်ဥပမာအရှိရကျွန်တော်တို့တီးပြသွားတဲ့ဟာကိုနားထောင်နေဆိုပါစို့1 2 3 4ပြီးလဲပြီးတော့ကိုက3 4ရက်လောက်တော့နားထောင်ပြီးသွားပြီဆိုနားထဲမှာဆွဲသွားတယ်ဒီလက်ခတ်လေးကိုပါဇက်ကရွတ်နိုင်တဲ့အနေထားပေါ့နော်ဒွန်းဂျန်ချက်ဂျန်ဒွန်းဂျန်ချက်ဂျန်အဲအခုကျွန်တော်ရွတ်ပြတဲ့အတိုင်းရွံ့နိုင်တဲ့အထိနားထဲဆွဲအောင်နားထောင်ပြီးမှလေ့ကျင့်စေချင်ပါတယ်
အခုဒီလက်ခတ်လေးကိုအသေးစိတ်ရှင်းပြပါမယ်။နားရည်မဝသေးပဲနဲ့ဒီအဆင့်ကိုမလာပါနဲ့အောင်။အခုအရင်ဆုံး 1 2 3 4 ယူပြီးကြည့်ပြမယ်။ 1 2 3 4 1 2ဒီက1 2 3 4 ယူပြီးတော့နည်းနည်းလေးတီးပြမယ်1 2 3 4 1 2 3 4 1 2 3 4 1 2 3 4 1 2 3 4ဒီတစ်ခါ down up လေးတွေယူပြီးတီးပြမယ် 1 2 3 4 down up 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 okay ဒီတစ်ခါ down up လေးတွေယူပြီးတော့နည်းနည်းလေးပြန်ပြီးပြမယ် 1 2 3 4down up down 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 up ဒီတစ်ခါတဘာပြန်ပြီးပြမယ်အဲ့တဘာထဲမှာ down up လေးတွေဘလို့ပါဝင်နေလဲဆိုတာကိုအသေးစိတ်ရှင်းပြမယ် 1 2 3 4down up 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 ဒါဆိုမိတ်ဆွေတို့မြင်သွားပြီ down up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  နော် down up လေးအတွဲလေးတွဲ down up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  okay အဲ့ဒီထဲမှာ down up လေးတွေကိုဘယ်လိုတီးရမလဲဆိုတော့ကိုထပ်ပြီးရှင်းမယ်ပထမအဦးဆုံးdown up down ကကြတော့6ကြိုးကနေ4ကြိုးလောက်ထိကိုအပေါ်ပိုင်းဦးစားပေးတဲ့ down ပြီးရင်7ကြိုးကနေ4ကြိုးလောက်ထိကိုပြန်ပြင့်ပြီးတော့တီးတဲ့ up ဒါပထမအတွဲဒုတိယအတွဲမှာလည်း down up ပဲဒါပေမဲ့နည်းနည်းထူကြတယ်အဲ့လိုမဟုတ်တော့ဘူးဒုတိယအတွဲမှာတီးရတဲ့ down ကြောင့်အတန်ထွက်လို့မရပါဘူးเนาะ chord gain ထားတယ်အဲ့ဒီ chord ကိုမဖိထားပါနဲ့ဖိထားရင်အတန်ထွက်တယ်ဖွားထားရင်အတန်မထွက်ဘူးเนาะအဲ့ဒီအတန်ကိုလိုချင်တာဒါကဒုတိယအတွဲမှာတီးရမဲ့ down เนาะအဲ့လိုပဲ6ကြိုးလောက်ကနေ4ကြိုးလောက်ထိအပေါ်ပိုင်းဦးစားပေးတဲ့ down ဒါပေမဲ့အတန်မထွက်ဘူး chord ကို gain ထားတယ်မဖိထားဘူးဖွာထားတယ် B up up ကြတော့ chord ပြန် gain လိုက်ပါ7ကြိုးကနေ4ကြိုးထိကိုပြန်ပြီးအတန်ထွက်ရတဲ့ up ဖြစ်ပါတယ်เนาะဒါဒုတိယအတွဲမှာပါတဲ့ down up အဲ့ဒါလေးเนาะပြန်ပြီးပြမယ်ပထမ down up ပထမတွဲက down up ဒုတိယတွဲက down up okay တတိယတွဲမှာပါတယ် down up ပထမတွဲမှာတီးတဲ့ down up နဲ့အတူတူပါပဲ down stop က6ကြိုးလောက်ကနေ4ကြိုးလောက်ထိကိုအပေါ်ပိုင်းဦးစားပေးတယ် down ရဲ့7ကြိုးကနေ4ကြိုးထိကိုပြန်ပင့်တီးတယ် up ပထမအတွဲဒုတိယအတွဲတတိယအတွဲတွဲတီးပြမယ်စရုပ်ထအတွဲဒုတိယအတွဲနဲ့အတူပါတယ်စရုပ်ထအတွဲမှာတီးရတဲ့ down stroke ကအတန်ထွက်လို့မရဘူး up stroke ကအတန်ထွက်လို့ရတယ်အဲ့တော့ဒုတိယအတွဲလို့ပါပဲ down stroke ကို6ကြိုးကနေ4ကြိုးလောက်ထိကိုတီးတဲ့ down ရယ်ပြီးတော့7ကြိုးကနေ4ကြိုးကိုပြန်ပြင်ပြီးတော့တီးတဲ့ up အတ်ကတော့အတန်ထွက်ရမယ်နော်အဲ့တော့ပထမအတွဲနဲ့တတိယအတွဲနဲ့တူတယ်
ဒုတိယတွဲနဲ့စရုပ်ထတွဲနဲ့တူတယ်ဒါပါပဲเนาะအဲ့တော့အဲ့လေးခုလုံးပေါင်းပြီးမယ်ဆိုရင်ဒါပါပဲเนาะပြီးတော့တခါတည်း fuber haver ကိုတခါတည်းရှင်းပြပါမယ်ကျွန်တော်တို့အခုကျွန်တော်ဂီတာတီးတဲ့အခါမှာ 1 2 3 4 အများတန်း၄ချိန်၄ချိန်ယူပြီးတီးပါတယ်အဲ့လိုတီးရတဲ့အကြောင်းရင်းက4 4 time ဖြစ်လို့ဖြစ်ပါတယ် 4 4 time ဆိုရင်တပားမှာ 1 2 3 4 အများတန်းယူရပါတယ်အဲ့လို 1 2 3 4 ယူပြီးတီးတဲ့အခါမှာကော့ကတစ်ခုတည်းဆိုရင်အဲ့ဒါကိုဘားပြေးလို့ခေါ်ပါတယ်အခုတီးပြမယ် 1 2 3 4 1 2 3 4เนาะกอกะตะคูเด้1 2 3 4ตะคูลงโกกอตะคูเด้ตีท่าเด้ฮาฟบาဆိုရင်တော့1 2มากอตะคู3 4มากอตะคูဖြစ်သွားပါပြီကျွန်တော်ตีပြမယ်1 2 3 4 1 2 3 4အဲ့ဒါဟာဖာဖြစ်ပါတယ်ဘာပြေက1 2 3 4အကုန်လုံးကိုကော့တစ်ခုတည်းသုံးထားတယ်။ half bar က1 2မှာကော့တစ်ခု3 4မှာကော့တစ်ခုတီးရပါတယ်။အဲ့ဒါကို half bar လို့ခေါ်ပါတယ်။အခုမိတ်ဆွေတို့မြင်နေရတဲ့ဘားလေးပါအရှိမ DO 0ကပ်မယ်မြင်တာမယ်။အနောက်မှာဒီအပေါ်မှာ post တင်နေတာနဲ့4 4 time ဖြစ်တဲ့အတွက်တဘာမှာ1 2 3 4 4ချိန်ယူတွေ့ရပါတယ်။1နေရာမှာ DO တီးတီးပြီးချင်းအတန်တက်မယ်။ပြီးရင်2ရေတွက်မယ်။3ရောက်လေရောက်တော့ DO 6ကြောနဲ့တကြောအထိ down တစ်ခုတီးမယ်ပြီးရင်40ဆောက်မယ်တီးပြမယ်1 2 3 4 1 2 3 4ဒါပဲပြန်တီးပြမယ်1 2 3 4 1 2 3 4လွယ်ပါတယ်နော်အခုမဲဆွေတို့ကိုတချင်းနှုတ်ဆောင်ရဲ့ဘော်က rapid thing guitar အကြောင်းရှင်းပြပါမယ် intro ကို sorryစာရွက်ကိုကြည့်လိုက်ပါနှုတ်ဆက်ရလေးကိုကြည့်လိုက်ပါအရင်ဆုံး intro မြင်မယ်အဲ့ဒီ intro မှာမဲမဲအဆက်လေး20တွေ့ပါလိမ့်မယ်အဲ့ဒီမဲမဲအဆက်လေး20က repeat သင်္ကေတပဲဖြစ်ပါတယ်เนาะပြီးရင်ဆက်စင်းလာမယ် verse verb chorus chorus ဘီ verse ရဲ့အဆုံးမှာမဲမဲအဆက်လေး20ပြန်တွေ့ပါမယ်ပြောရမယ်ဆိုရင်အဲ့ဒီမဲမဲအဆက်လေး20အစနဲ့အပိတ်ပေါ့เนาะနောက်အဆုံးအဲ့ဒီမဲမဲအဆက်လေး20က repeat ပါပဲအဲ့ဒီ repeat အစနဲ့ repeat အဆုံးကြားထဲမှာရှိသမျှဘားတွေကိုနှစ်ခေါက်တီးရမယ်လို့ပြောခြင်းဖြစ်ပါတယ်အဲ့ဒါပါပဲเนาะအခုလောက်ဆိုရင်အားလုံးသဘောပေါက်မယ်ထင်ပါတယ်ကျွန်တော်ရဲ့ဗီဒီယိုလေးကိုအစာအဆုံးကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်နောက်လည်းပဲဂီတာနဲ့ပတ်သက်တဲ့ဗီဒီယိုတွေကိုဆက်ပြီးတော့တင်သွားမှာပါအဲ့ဒါကြောင့် like လုပ်ဖို့ရယ် subscribe လုပ်ဖို့ရယ်ဘေးကခေါင်းလောင်းလေးကိုနှိပ်ဖို့ရယ်ဗော်ဒါတွေအတွက် share ပေးဖို့မမေ့ပါနဲ့